Jiwida Sasamanopi Tekabrahan Nasasami Idame Bonyan Atawekeyan Awahodo Idame Dilan Megaphala Nyanata Kiseyohadu Idam Bonya Bagam Daba Dadana Hema Siwida Mimi Adako Sasa Manobi Saloya Nyadole Tekhavraham Vidodo Sankhain Thado Tekha Bodo Miyako Nasa Zami Masala Bhakriya Titrani Na Phaya Diya Tanga Yorana Aguya Sima Tumani Adutakawa Akhenga Tamana Gita Inga Shepani Jisuna Muta Tila Ramyako Tarukan Kaungjwa Saudija Biwe Apama De Na Mami Meleo Mapa Masa Dottari Diyaki Tambari Thaha Kudikunga Jisuna Pienija Vakula Apama De เดี๋ยวว่าสักอย่างมาเนาะเดี๋ยวว่ามีสามีเดียวเป็นเช่นเช่นธรรมดาแต่เป็นอย่างนี้สามีอากูรอมยาจีพระนั้นสามกัวสองกัวบาดอกคนนั้นอายุยืนอาลุเมลเลอุชิโมบินโมตัดตัดตรงนี้เยสุพยาศิกุบรอยเดี๋ยวว่าสักอย่างมาสูนามาตัดตัด Bhagavato Namata Mudata Namodata Bhagavato Arahato Namata Mudata Namodata Bhagavato Arahato Namata Mudata Arahato Jamanandu Dhammaluro Jeyo Shwena Pelu Rani Pitileo Buddha Duho Khayra Muda Vedhato Namata Muda Tatesa Lijatama Seko Lema Kayi Yautongima Nyayangarama Jvijyambe Mamimi Kororan Thore Dira Muda Dato Dada Bhagava Dabongno Chausu Aunatu Yue Yaindu Meshi Itariya Dhamma Sati Ebya Gongko Bani Jizauna Muda Dunya Swabaya Kuram Yaki Tisali dan seyitan yue Tiyya ato ajanodhi Namo dhokhatesa ikhandai Naunga zati jimeshiya nebhutato Nyanswa yamu ayungi Karu karwa panamabhi Ujjavunana shakobai Nyanswa bhaya Tamisa Melira Bolira Nivambriya Usuha Kongno Seva Dodiya Romya Kulakong Tangisa Magadang Liyok Paladang Liyok
เสียดอริยตังกาโยระนะอากุยาสิมันตุมันเอตุเนตะกะวะหะตุนาตุเมปันติตังโกเยนิญะนิตะมุเตตะมุติตังกาโรโสตังกาโรติเจมยะปองโนกะละกาอาสริยังเงเซนตังเจกะลิวะกะยะนิจัง สมาทุนเตเปปิโนมุจจาคุณโณเสียตะเกณฑ์เจตุศีลโลกละกาอาตริยะตะกะนะปริยัตตมุปปัสสะยะโกเกเมญัญญาปิสสะลิตังธัมมะมันโลภิเวบันต้องเปาะติยามุโรจิโกหอมะจะยิตอดามุเกโตเจตุรอศีลกัมมะปณิฏฐะมุกุเสียโรเมญะจิโกละกา ว่าอัตริยะนะมุกุเสียรอพระยุบะนิติโลกะเสนนากัมมะตะปิโรเอไสญุณะอังฉัญญะมุกุวิปัตตะนะธรรมะเยตะวะมีไสมุติงาอิจาวรอโจจั่วยุลาจะเดวิรังกะไดกะมาปาหุกะระก้องโลกะภิญเตยะลีเออัญญะเสเมตะจุยิตอรมะโต ยิโรชินบวนัตตะเปญะนะโมตตวยะตัวจองเสียรอศีญญะกุละกองอะหะเสยกูซาเมตตาถาอยู่เสยเปาะตะเมียเสยโหตะเมียเสยอโลรอกูจาอองอินญาอิตะนะอิตะมะยิตาจิปฏิปัตตะสะระโรเมียจิโอเสร็จแล้วไขวะนี้อามาเลยตะบี้รอดี โอนามิโอเนโยโจมังโกโจกาสิโกโรไลปายเมียเตยะเตยะตังกาเยรณะเมตุมาโรนิตะกวะเสียเกเจตุเสบ้องโลกุโนเจตุโรตะโรนันนาโรกุภิ อุเนโยโจมังโกโจเยสิโกปูซาภูมิยมันโรกระโดยยะนิอิติยาวะขันนาจิสะเตพ้นลิบิระนอกอิติยาวะขันนาจิเอทุติยาสกัมปะยิโกกะกะเพียงๆลายาจิมาเลยเวยะสวาปะยะตะเกโกรอมเมียจิปะรินิกะสังวะนอมุจิระนอกยะสวาปะยะโกรอมเมียจิฮอจาโกรอมุเวระ ตวินิวิธรรมธรรมคันนาบ่าวชิตองลีรังโลกุภิพยามสิปีระนอกพยาตารตังกะโรศีญะตุติ6เจ็งใจเนตังกายนาริติมิยะนิเตยองเตซองยะนาโรมุกะจะบาติตังกะโรศีญะติเตซองลาโรมุกะเรปิริกะปาลีรอเดโกภิจิตรอศีญะกะมหาปาณิฏฐะมะโหสยาโรพยาจิติ ပါဠိတော်တွေကိုလေ့လာပြီးတော့ပါဠိတော်တွေကိုညီနိုင်ပြီးမြန်မာနိုင်ငံရှိတဲ့အရတော်တိုင်းတိုင်းမြန်မာလူနာလျာလျောင်းမြန်မာပြည်နေရာပြင်ဟောကြားတော်တော်မူခဲ့ပါသည်ထိုကဲ့သို့ဟောကြားတော်တော်မူခဲ့တဲ့ဒေသနာဆင်များကိုနာဂံလောသမိသမျာအားဖြင့်ယနေ့ဒီယဝတိကြွားရောက်ပြီးတော့ဒီယဝတိယတို့တရားနာကြတဲ့ ยันศีลโยยกอิตรเมปองโลอะตะเสจแจเลยหอบอญญ์จายามาติเลยต่อจากเสียรอพระเจ้าอตันต์รอเสียรอพระเจ้าญญ์รอโตติเสียรอพระกุสะอิติตระสิงหอจายะมิผิดเดพระฤาฤาอยู่ท้องเลได้ตีรามุบะพระยาพระฤาโยอิละเวเลยะตะกงเนี่ยได้ตีรามุบะพระยา พระญาติพี่น้องเนี่ยต้องละกองหนุบยันต้องละกองดีปิตกาละมังกรตวาตอปริสัตตุปติสสะเวทนาเสียญะก็ฮ้อบัญญูญาณได้พี่တော့ญาณเจริญกระเดมาป้องกระกองโนมาแล้วเวขันธ์อาชิญญะปิณกัตติอิติยาวะเรมาเป็นไม่ใส่บวนนิพพานก็มีได้จะมาสิ ไม่ใส่บ่มเวนิพพานก็มีได้จะบาสิอุตตมิตรสารณาฉีกันตองจายามาปิริโตจอกเสียรอพระญาติตีละกุตมาริกุปัญญากุปริยากุปริภากุปริเวระกุโลกุภิอินญาอิฐานะกะตันตะมั่นสะจิญโญไดฐานิอยู่จะบ่าวสุเย
Tiga kamu tima saro adita sidra wasyako. Kira mesin muka badu moga unikaya mabeko. Tiga kamu tila temari kinya tiga tungtu jidra muka. Kerusai jang dia tong damnya nula di piri. Tima saro kunyata munga kwape. แค่เมียเดียนเดียนเจียอาจจะต้องมุเบธาต่ออดีตดาศิษย์เราว่าเสกโอจานาตาตุเชนิลุโรเตหุไลเลเชนิสวยยาวเย่มาในมัทธาในอ๋อส่วนในที่สักสัมผัสเจ้าว่าเรามุเบธาต่อโมกุลีกายามาเปกโมกุลกันยิ่งอภัยสิกุเปิดที่เราโนมุเบต่อ เทโรเอกามาปานิระนันนาเกวิจิตุเชสยาโรมยาจิติเมเสียงมุกุลีกันเดชเดียนยุธรรมะโกโตอจโรยมุกันโนกุปาดุมะเตมะชุยะองเทงโกสาวมารามุวาสิกรีปาหาตุมุกุอัตโบตะกามะเตมะสังยะอ๋อ เฮ้ยจังโกเกรามุเรบะฮะตุตุงางาลูกกาจิญโญมะซ้องไหนเนี่ยเฮ้ยเทวีลงเจโรศีลตะไมเวเสยารอศีลตุเมจีเมยาอานุโลกยอกิบองตุรากาโน ทีนี้ตาตาเราเนี่ยนะทำไงอ่ะชอบเส้นเนี่ยสิเนี่ยก็จะได้กระเดี๋ยวทำตรงนี้เสร็จชักคุณเนี่ยต่อเดือนจะไปจอดตรงเย่กว่าตรงคืนเนี่ยนะทำเนี่ยเสร็จลีกุเนี่ยนี่เสร็จเป็นบาละเสร็จเย่เนี่ยเสร็จเย่ยาวได้เดี๋ยวจะจีเอ็นเซนโยเนี่ยองซานโยเซงกุยาเป้ มุกุปัตนาเตียะเนี่ยลงมาถึงเปียนบ่อยพวกมาคนเส้นเนี่ยคนเนี่ยเสียดาวเจ้าในตัวไหนเสียงเจ้ามาดอเตียโกเสียชิจิเนาะตัวตื่นไล่มุกุปัตนาสังไห้อะทุเดียทุกุโสเวจิมาเยาวยานิมาจ้าวิเตียวเตียทุเตียนาจ้าเนี่ยนางอารมณ์ชิเมียเนี่ยเด็กว่า อ่าเนาะโยกิจการมาบ้างตัวก้อนรู้เพราะว่าตั้งแต่กาลเวทุกข์จงเกิดสงฆ์เจ้าลูกจะคุยเรื่องเวทุกข์จะสุญญะสุญญะยะในเวลาไม่ยอมมีตั้งแต่เลยยาวไม่ถือรู้ไปเพราะว่าดูอิตันยาดูมาตัวจะสุญญะยะเลยพวกมีอาชีพดีกว่าเจ้าเนี่ยชาวพิการมีอาชีพก็ตัวเนี่ยตัวเดียวไม่เดียวตั้งแต่มาไม่ตัวไม่สมไม่ชงเนี่ยพวกมีอาชีพอ่าลูกตัวจงสงฆ์เจ้าเลยพวกมีอา ชิจ่าไอ้เรื่องด้วยเด็กขามาเลยเว้ยเอามีมีตัวเดียวลูกไม่ใช่พ่อมีตัวเดียวลูกไม่ใช่ยิ่งมโนว่าสุญญ์ตานี่อาบิมาตัวสักกูเรื่องมีอาบิมาตัวสักเกิดพวกกูรีพิจิตรามีกูพิจารณาสุรุ่ยขามาอาลงมีอภังสยามยาวยิ่งมโนว่าบ้าหนูกูเจดูสารุตมีตาสิรินาเทียนี่เนี่ยนี่ไปปริศาจงบ้าชิคันโนติสัตยาอุปัตนาตยา นี่เป็นเรื่องที่อันนี้ก็จะบิดอารมณ์การมาโยกให้กูจิตุสัมมาพิบัติเอรอดียามุขมิชิวจ้าโยกิมีอะไรเว้ยนั่นลงอิมามิตรได้เลยเด็กเก่งก็สิ่งที่เรียกจริงว่าปริศาจมุขมิตรตาบุรีปุ่นเลยเจ้าเนาะ
ke alu sabili ni le meyadi ni le sabili ni cipo hujan tau ke dia masih ban perisai dia mampir dah pun nampai mali kau biro menem ne hujan tau ke nampai mah sambil na sisen ne kone masih dia mana ke eri mampir dah pun dia nak kau ni nyaru subi lo kau ni lo mampir dah pun le jauh no mula ne dia si dia ka Una de gente mase Mula nabya shibya ka Una de gente mase Esa naku pedimu Pashu nyabin shimase Esa naku pedimu Pashu nyabin shimase Devu Aloha Aponkwa Nyaha Thodwin Limase Devu Aloha Aponkwa Nyaha Thodwin Limase Tenga Sanepa Yahacha Yanadenywe Nyemase Tenga Sanepa Yahacha Yana tenyue nyeymase Toma asya nyanitya Amyadesa saibase Toma asya nyanitya Amyadesa saibase Kodongwa malumyauka Laungza laumi nyeymase Wodongwa malumyauka Langza laumi nyeymase Kala dongja se dongka Songya neban saibase Kala dongja se dongka Songya neban saibase Chinya nese chaujo dwe Chokwe yote nyeymase Chinyanese chanjo dwe Chokwe yote nyeymase Chitwe epya iteya Nyamya kenywe nyeymase Chitwe epya iteya Nyamya kenywe nyeymase Khatinya swa tatawa Nyanswa dhokha saumase Khatinya swa tatawa Nyanswa dhokha saumase Tatawa khatinya ke Inyin chanda shivase Tatawa khatinya ke Inyin chanda shivase Dhanu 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 Diyabhu Nidhabhu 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 O Sakhanbhu Chimya O อายุโซนนี้นิโซนนี้หลุดนั้นแต่ละลูกศิษย์เนี่ยตะเกเลจิตุเต็นตุเตปาติจีวะวะสิโลเสถะมาตลอดกูเมตตาดิปวามิเนี่ยตรุดิวัยวงลูกสกันตะบวยลงอัสสะตะยายากูยอกิ 第二的那第二的国家了，谁他妈？可能哦，那没有啊，你说哦，国啊啥？要不的，没不啊，没变呀，喏，没没去，也没去，你没去呗呢？参加大家要不的，我阿土不没有了呀，喏，参加一下，我你说虽然没有的，这边龙，怕你骗你家的。 ลูกค้าเรียนอย่างนี้จ้ะเนี่ยพุ่งยี่จะคู่พิมพ์เลยลูกเสียที่มาเราจูดินบีร์ออกมาหน้าตู้ก็คุลุคุลุมีพิมพ์เลยเราไม่ต้องไปช้าพิมพ์เลยมาเช่นมาเลยพอตัวเนี้ยมาพี่เอ๋ย
မပြင်းမတင်တာပြင်းမနေကြတာဟုတ်ဗျာနော်ဘုန်းကြီးတို့ကအသက်88နှစ်ပြည့်ပါပြည့်ကမိပါပြီမကြဘူးမိပါတတ်ဓာတွေဆရာဆရာမတွေတတ်ဓာတွေယဟန်တန်အပားတရားကျော်သွားပြီတတ်ခံတယ်မြန်မာပြည်မှာဒီအကုသို့ဘေးတွေဒကာဒမတွေမခံရမှာလားခံရမှာလားပြိဿလုံးပါကာမဘဝပြည့်စရာဘလို့ဘူးလေခံမှာတော့တိုက်ရိုက်ကျွလို့နေတော့တိုက်ရိုက်ခံရဘုန်းကြီးတို့စိတ်နဲ့တော့မပြမတဲ့ပုဂ္ဂိုလ်အဖျားခတ်တာပေါ့ဗျာအခုဘုန်းကြီးတို့အဖျားခတ်ခံရပြီနော်နှိစက်တာဟုတ်ဗျာတပီသေးနော်မြောင်ပဲတပီအတူနေတော့လည်းမနှိစက်ဘူးလားအေးထပ်ဆင်ပြီးတော့အဲ့ဒါတွေကတန်ဝိကဉဏ်ပွားပြီးတော့မှဘုန်းကြီးတို့မြတ်တာတွေပွားကြမယ်နော်ဒါကြောင့်ဟုတ်လားဒီမှာဘုန်းကြီးတို့အောင်းတကာကြောင်းပါတယ်ကျေးဇူးနဲ့ဆုံးတကာဆုံးပါတယ်ကျေးဇူးနဲ့အားလုံးတို့ရှင်နဲ့ကျေးဇူးကြောင့်ယနေ့ဘုန်းကြီးတို့ကောင်းကောင်းမွန်မွန်ဟုတ်လားအဘယ်တကားပိတ်နေပါ့မြင်နိုင်တဲ့တရားတွေအထုတ်ခွင့်ရတာဟာကံမထုတာလားကံထုတာလားတကယ်ကိုကံထုတာပါနော်ဘုန်းကြီးသံဝေကလည်းဖြစ်တယ်ယောဂီတွေလည်းပဲဒီလိုဖြေမျိုးတွေမကြုံမရစင်နဲ့လို့ဆန္ဒပြုဆုတောင်းကြပါနော်အဲ့လိုဖြေမျိုးများကြုံရရင်ဘုန်းတို့တက်တာပါမလားအသေးဆုံးနဲ့တည်သွားရင်ဘဝတန်တရားပါဘဝကုမကောင်းဘူးဗျာနော်အဲ့တော့အလုံးလည်းပဲကုဒီဆုံးသွားတဲ့ကိုစီတော်မျိုးတော်မြန်မာနိုင်ငံမြန်မာနိုင်ငံသားတွေကောင်းရသူတွေရောက်ကြပါစေလို့မေတ္တာလေးလေးပွားပေးကြပါဗျာเนาะအဲ့တော့ခွန်ကြီးတို့ယနေ့တရားစခန်းဝဆအခါမှာမေတ္တာနဲ့စကြရမှာဟုတ်လားအဲ့တော့အားလုံးအလှကအလှမတွေဆိုတော့ဒီမှာဆုံးထူတဲ့အကျူရှင်တွေရေလူတဲ့အလှစင်းတွေမေလူတဲ့အလှရှင်တွေအခုဆိုမိအပြုတ်ကတော်တော်လေးဆိုလာစခန်းဝအမိလေးဆိုလာလေးလှူထားတဲ့အတွက်เนาะပေါင်းလင်းတော်စင်းတို့မိသားစုတွေလှူထားတဲ့အတွက်အော်ကျေးဇူးတင်လိုက်တာဘုန်းကြီးတို့ဟုတ်လားခါတိုင်းခါတိုင်းဆိုမိဘတို့ခါတိုင်းမှာဘုန်းကြီးတို့အရင်ရောက်နေတာနော်မြန်မာပြည်တပြည်လုံးကတော့ရည်ဘေးတို့ခါရောက်တယ်ဘုန်းကြီးတို့ကျုပ်လူရည်ဘေးတို့ခါမရောက်သေးဘူးနော်ဒါပေမဲ့ညဟိုမှာဓမ္မမေတ္တာစင်လေးရဆောင်ကရည်ဘေးတို့ခါဖြစ်သွားတယ်ဗျာနေတိုင်းတော့ဟိုမှာလေးရမှာရည်တက်ကြီးနေလို့လေကြည့်မအောင်အပေါ်ကရည်တက်ပေါက်ကြနေတာဩတော့မှရည်ဘေးမြန်စက်ကွင်းမလို့ဘူးနော်ကိုယ်ထီကိုဟုတ်လားအဲ့လိုဖြစ်နေသေးတယ်အဲ့တော့ကြောက်ပါပြီလေအားလုံးဘုန်းကြီးကျေးဇူးလက်တကယ်တင်ပါတယ်လူတော်လူမာတွေလူမြတ်တာလေးပို့ပြီးတော့မှပရိသတ်ကုန်းမှာသင်္ကန်းသွားလေကြောက်နော်အဲ့တော့အလှူရာလူကမြတ်တာပို့တာဘုန်းကြီးတိုင်ပြီးမှအားလုံးရှင်နေရစိတ်ပါလက်ပါနဲ့တခါနဲ့ချမ်းသာပါစေဆိုတဲ့နှလုံးဝင်မှာကိတ်နော်ကဲအားလုံးလိုက်စူးအတန်လေးတွေထွက်ပြီးတော့အားရပါရနည်းနည်းကောင်းလေးတွေပါတယ်လေထောင်သွားတာပေါ့ဗျာအလှူတကားလူမာပေါင်းကြတော်ကောင်းတွေဝိညာဉ်ကင်းလို့ရှင်းပါစေအောင်မြင်နင်းလို့ဝင်ပါစေသိတိဆောင်လို့အောင်ပါစေသာသနာကျိုးသေးဖို့နိုင်ပါစေနိုင်ငံအကျိုးသေးဖို့နိုင်ပါစေ ဘာသာအကျိုးသေးဖို့နိုင်ပါစေ အလှူတကာလူမာပေါင်းသူရာကောင်းတွေ ဖေးရန်ကဲလို့ရှင်းပါစေအောင်မြင်နေလို့ဝင်ပါစေ သိတိဆောင်လို့အောင်ပါစေ သာသနာကျိုးသေးဖို့နိုင်ပါစေ ဘာသာကျိုးသေးဖို့နိုင်ပါစေနိုင်ငံအကျိုးသေးဖို့နိုင်ပါစေ အလှူတကာလူမာပေါင်းသူတော်ကောင်းတွေ ဒီရန်ကင်းလို့ရှင်းပါစေ အောင်မြင်နင်းလို့ဝင်ပါစေသိတိ
chang lo ama se Tadana jyote bu naima se Bhata jyote bu naima se Nanya ajote bu naima se เกฮิรุญญาตุลิต้องขอหลบมิตรตาลิไล่ให้ได้พูดเลยจ้ะเนาะหลุดกาลุมาหลุดกาลุมาป้องตรอกอกลุยภิญญะเกโลสิมมาสิอ่องเมนิโลเวมาสิเตติสังโลอ่องมาสิตานนาโจเตโวไนมาสิ ปาตาอโจเตโวไนมาสินัยยะอโจเตโวไนมาสิอลุระกาลุมาปองตระกอลุยภิญญะเกโลสิมมาสิอองเมนิโลเวมาสิไตติสังโลอามาสิ ตาธนาอโจเตโวไนมาสิปาตาอโจเตโวไนมาปังตรากอลุยภิญญะเกโลสิมมาสิอองเมนิโลเวมาสิเตติสังโลอามาสิ ตาธนาอโจเตโวไนมาสิปาตาอโจเตโวไนมาสินัยยะอโจเตโวไนมาสิอีกบามอูปะจะเรมีเดปูปูเรอะตวยมีอ่ะเนาะอะตวยมีซะตะชาเมียกิเลสตามีล่ะมีครับเออไอ้กิเลสตาริมีโหงิ้งก่ออ๋อเนาะ แล้วญาติตัวอะไรก็เมษวาพระพุทธศาสนาไปสิเลยบุญบาลิครับทีนี้เมษวาพระพุทธศาสนาอะคู่เตียรี่ก็ลิ้นที่อกก็ลิ้นเนี่ยงาว่าปะลังสกาลมาดิขอแค่น่ะหมูล่ะเปียไอ้นี่ขอแค่เตียรี่พระพุทธศาสนาด้วยพระเตียรี่เนี่ยทีนี้เนาะอารมณ์บุญนี้รู้ตัดตัวดิรู้ในนั้นดิเป็นบาลิมันยิ่งใหญ่มุล่ะยิ่งใหญ่ทีแกยิ่งใหญ่เนี่ยพระเตียรี่ก็บุญนี้รู้ไล่น่ะจินตัวมาบ่เปีย ไหนน่ะจินตมุสรเชื่อว่าเตียะโหตีอองบาลุออกมาเลยเตียะนายเตียะตีมาบ่เนาะเตียะโหตีปิ๋นบาลุจักมาเลยจินอ่ะมั้ยเตียะโหตีอองลุตีปิ๋นจินอ่ะมั้ยจิ่นออกมาสิมาบ่ทีนี้พุ่นโลกะรานี่เห็นไสเนี่ยคําว่าโยมพี่รู้ยังไม่ใส่ไหนล่ะเตียะไม่สิอยู่บ่เปียครับพี่รู้เว้ย ทีเราเมงลาตุมาพุทธะตะโลกะระเมสิทธิ์นายะตะนักกัมปติอาตุงอวิรณะเขมไอ้แต่เมงลาหมดมาဆိုတော့เมงลาตุไม่ရှိဘူးล่ะရှိပါတယ်ဘယ်လိုโลกะฐานเนี่ยတွေ့တွေ့တခါတော့မှတို့ဘုန်းကြီးတို့မတုံလို့ဘူးကြီးတယ်ဖះအစရှိတဲ့အရိယာတို့ကောင်းကြီးတွေကြဘယ်လိုโลกะฐานเนี่ยပဲတွေ့တွေ့နည်းနည်းမှတုံလို့မရှိဘူးညာဒီနေ့ဘုန်းကြီးတို့ရောက်ကြလို့တို့ကတုံလို့နေတယ်နော်ရှင်းရှင်းလားဥပမာဗျာအဖေးသိရင်မျက်
Jare seni tirowo belau yong jare tiri yare jare tu tiri yare nye ilia jare nyo pake dale tong lo ta pake dale ke kimo tiro nye imi jaula pake dale tong lo ta ta tu mi nye imi di tiro nye imi jaula pake dale tike ro kongi ro Pada satu malam itu, ayuhlah rabuah dia, bauhlah dia. Masai ni udah, asai lu dia sudah. Dekat mana? Majulah lah, yulah. Apa dia dah, apa dia dah, tak dia dah, tapi dia dah sendiri kemuka, lah. Kuna bahasa ini, saya lah. Kuku kuku dong bapa, kuku kuku dong masai. Turban ni tua biru, dong dong ni dia sudah. Kebiru dia roda yang biru, berusaha no. Kerja orang ini punyulu dia dekat rumah dia, yogi dia, tetapi dia lomba
อมลีจောက်เสียก้องเกดาอายุถะเกดาเนาะทีนี้เยดากูสังฆายะสกาวีลาพี่รออัธุถะติชาจองละอายุเปี่ยวโพอายุเปี่ยวโพอกันเปี่ยวโพเปตะมาอายุเปี่ยวโพอกันเปี่ยวโพอายุกันเปี่ยวตัวไปซื้อเองโพธะตะโลกะมีเส้นน่ะนะตังกะไม่ดี เบลอโลกะเนี่ยตื่อเดี๋ยวพุ่นโลกะธรรมะดิอะเปียงเปียเตียล่ะเปียบ้ามาตุ่นเปียเสียไม่ชิวเนาะตัตวะสุราหาตุธรรมะเนี่ยมาดิไม่ชิวล่ะขันธ์เนี่ยมามวยเปียโอเมนามะเตเมเอ้อกูเนี่ยบ่าใส่เลยตุ่นเนี่ยว่าใส่เลยตุ่นเนี่ยแล้วไม่ใส่กูเนี่ยแล้วไม่ใส่ไม่ใส่นะกูใส่นะลูกตาบ่าผิดนี่ล่ะเลยไม่ยินอยู่นี่ล่ะทีเราพุ่นโลกะธรรมะดิยุติตินชีนี่พี่เนาะ ทีเดียวมาติได้ตัวอัตถะ80ชิ้นยุติ80ชิ้นเสร็จชิ้นยุติทีนี้ดีนี้ก็ฉะไปแล้วยุติได้ก็พุ่นโลกะธรรมะดิဖြတ်จาบาสุเยเนาะยุติได้บารู้อ่ะมั้ยยุติได้ဖြတ်ไล่ลงชิ้นบาติเมก้องตัวมาบ่เนาะกัลยาณปุถุชนเนาะอันตปุถุชนเนี่ยกัลยาณปุถุชนสุราตตมะมหาตตมะโซตะชาละอายุกันเปี่ยวตาล่ะ ไอ้เจ้าพ่อพี่รู้อัธรณ์เนี่ยเตียวป้อๆตันๆนี่มาตั่วแล้วบัดงารู้อัธรณ์นี่ล่ะอายุเปี่ยวอคันเปี่ยวสถานะมาอัธรณ์นี่ล่ะรู้นาเลยบ่าอชู่กูตรตลอดนี่ดีสกาดิป้าตั๋วดิโอ้พ่อพี่รู้นับปองลิงาดิงาได้6ทะหลอกก็ดีตันนี่นาได้มาจานี่เตียตั๋วอัธรณ์ป้อมะลงเนี่ยเค้าเนี่ยอยู่ตั๋วมาอะเมดีตันนี่จ้าแก่ปูแก่บ่าเด้พ่อพี่รู้กูนี่อเปียวสู่คันแก่อ่ะปูเด้เนาะป้าไม่ลงเนี่ยอยู่ตั๋วมาเด้ห่อ ทีนี้เราดีเตียก็ยูเตียละอายุเปี่ยวเตียละติสสาไม่ติดละตะชาเนี่ยจูละละอกั้นเนี่ยจูละละอะกูยอมอยู่ติสสาเตียเนี่ยละติสสาเตียก็ไม่ติดพูละเปียไอ้ตัวอกั้นมาเปียพูละบ่เปียเย็นนี่พุ่นโยยิดตาอยู่ยอกละละตะชาจองละอกั้นอายุเปี่ยวพูละเตียกังก้องเนี่ยกูชิ้มพูละเปียเนาะเปียวๆเนี่ยใส่แท้มาตั้วๆไปคันซา อ๋อเยบิโตหะเตรีตะบีลงขันธ์เนี่ยกูจะมาพูดดูเอซิเตียอ๋อเตียนานี่ในนาเปียเนเนนรกกันล่ะเปียเนาะเอ้อเย็นนี้ดีเตียก็จะชาเตียก็พยาเตียล่ะพยาครับป้อๆตันๆเนี่ยพ่อนี่โลกธรรมะนี่เตียนาได้บ่มีเนาะพยาโกรมยัดดีเตียก็อ้าถุ่นไหนหมดเพราะเราจูซาเลยสุดอ๋อเตียครับเตียดาลิจิญญูซะมาเนาะโหตุเมตตาเย็นเตชินเตบัวก็ตุเมตตาตะเทศานี่ต่อถั่ว ရှင်သေးဖြစ်တရားအားထုတ်ရေရှုမိုးပြန်ဇိမ်ပန်ဇံပိညာတကုန်းနဲ့အဲ့လိုနေတဲ့ပုဂ္ဂိုလ်เนาะစာထဲမှာဘုရားဘုရားတွေ့ရတာဝိပဿနာဉာဏ်ကြီးတော်တော်ရပါဘုဒ္ဓဘုရားတရားရထားတယ်လို့ပြောပါတယ်ဘာတဲ့လဲဘုဒ္ဓဘုရားတရားရထားတယ်ဆိုတော့ဘုဒ္ဓဘုရားဆိုတာကနေချမ်းဉာဏ်လို့ခေါ်တာပေါ့ဒီဘက်ကဘုသူဇင်ဒီဘက်ကအရိယာဒီလိုနေကြပါတော့ ဒီဘက်ခြံစည်းဟိုမကြွဒီဘက်ခြံစည်းဟိုကဒါကုသတ္တပုညံကိုဘက်ကကုထုဇင်ဒီဘက်ကအရိယာအဲ့ဒီကုသတ္တပုညံထိအောင်ရှင်ကောင်းရှင်မြတ်ကြီးရောက်နေတာသူမိတယ်ရေသိလေအဲ့တော့နိဗ္ဗာန်ကိုဒီမှာတိနေလှိမ့်နိုင်နိဗ္ဗာန်မဝင်နိုင်ဘူးလားပြီးသွားပြီဒုက္ခတွေငြိမ်းပါဒါပေမဲ့နိဗ္ဗာန်ကိုတွားရင်တွားနိုင်တယ်ဆိုတာသူစိတ်သက်သိတယ်နော်အဲ့တော့သိတဲ့ခါကျတော့ ဒီပင်ကဘုရားချိန်မှာနိဒာဘုရားတွေရတာမဟုတ်လားဒီတရားရဲ့အခြေခံပြောခြင်းလို့နော်အဲ့တော့ငါတယောက်တည်းနိဗ္ဗာန်သွားလို့မဖြစ်ဘူးနော်အလောင်းမွယ်စိတ်ဒီတရားချိန်ယူနေတာဘုရားဘုရားပြမတယ်မဟုတ်ဘူးနော်သူနိဗ္ဗာန်သွားရင်တရားဓမ္မကြီးသွားလို့မရဘူးလားမရဘူးအခုယောဂီတို့တရားလာအခုကဘာရခြင်းလို့ဘာမြင်ခြင်းလို့လဲနိဗ္ဗာန်မြင်ခြင်းလို့နော် นี่ๆๆๆนั่นน่ะเมียนๆๆนั่นล่ะมันแน่ๆเรามาใส่ดีนี่มีอยู่อย่างไม่มีๆมุล่ะมีครับดีนี่มีเนี่ยณตัญญาณโลกเอิโลไม่อยากอูเนาะบลูเหงิงกว่าพี่เชี่ยวๆอ่ะล่ะเออคุยะโลอคุยะเองอคุอยู่จริงในสิทธิ์พ่อนี่โตมาฉิบาเลยเนาะไม่อยากโลตาบ่ฮล่ะตะเกยยะเองตะเกยตะการมะนี่ไม่อยู่จริงน่ะล่ะอยู่จริงน่ะล่ะ
ကျင်တာပါเนาะဒါကဘုန်းကြီးတို့အားလုံးကเนาะတကယ်ကိုနိဗ္ဗာန်တရားချမ်းသာကိုမလိုချင်တဲ့လူတို့ကမရှိဘူးသို့တော့အနုမာနိအနုမာနာနိအပြင်နိဗ္ဗာန်ချမ်းသာဆိုတာဟဲ့လားဘုန်းကြီးမယိုးပါအနေနဲ့ယုံကြည်လာတာဗျအဖေတွေကလည်းမိဘတွေကလည်းနိဗ္ဗာန်ချမ်းသာဖိုးဘွားတွေနိဗ္ဗာန်ချမ်းသာဆရာမနိဗ္ဗာန်ချမ်းသာဒါပဲကိုနိဗ္ဗာန်ချမ်းသာကနားမလဲဘူးเนาะနားလည်းဒီပြည့်စင်နားမလဲဆိုမီလိ
นมิวรอกว่ามาบ่เปียตุลบาเวผิดๆมีบาเนี่ยนิพพานสรแล้วก็ย่อไปนี่มาบ่เนาะตุลไอ้นิพพานสรบ่ติการมากากานะเนี่ยไปไหนไหนกูไหนกูจะไม่มีနိုင်นาล่ะมีနိုင်นาล่ะมีနိုင်บ่อขุนยานี่กูชื่อนี่บ่เนาะดีขุนยานี่กูปอล่ะพี่แต่ตลอดกูตอกนี่แหละลั่นชี้เอาเสียล่ะไอ้นั่นจังวะลูกขุนเจรุตุเมดาရှင်เนี่ยตุเตียวแต่นิพพานตั้วมั้ยสู้ตั้วลูกยะไปมั้ยงาไม่ตั้วบูเด้เนาะงาไม่ตั้วไปแล้วงานิพพานกูตั้วให้ตัตวะวินเนี่ยงานี่ตุนิพพานตั้วงาตันตระก็นี่ลุ้ยตัตวะที่งานี่ตุนี่ตันตระก็นี่ลุ้ยอ่ะไอ้นิพพานกูตั้วกูตันตระกูติชาติอ่ะมันน่ะติสสาติอ่ะงาติสสาติตัตวะวินเนี่ยดิติสสาติอ่ะมั้ยยื้อเจ็ด3แจ็ดจิ๊บพระยาสุปันเกราไปเนาะရှင်းရရှင်းလားဘုဒ္ဓဘောဓိယံတိန်တော်တာပြဲမုတ်တော်မောစီယံဆိုဒီရွယ်ချက်သုံးချက်နဲ့ဒီပင်ကရဘုရားရှင်မှာနိဒာကြာတယ်ယူခဲ့တာတခါတော့ပါတယ်နော်အဲ့တော့ဒီတော့ပါဒီပင်ကရဘုရားကဩနောက်လေးသိမ့်ချေတဲ့ကဘာသိမ့်ချကာလကြာရင်ငါကဲ့သို့ဂေါရမဆိုတဲ့တပ်ညွနာဘုရားရှင်ဖြစ်လက်တန်းဖြစ်လိမ့်မယ်နိဒာကြာတယ်ရပြီတခါဓမ္မကြီးလေးတင်ကြီးကွာတိတ်ဆိုတာမှန်းလို့ရပါမလားအမလေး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 အသေးပေါင်းကြီးများလိုက်တာဖခင်ရဲ့ဘုဒ္ဓဝင်ပြန်ကြည်စမ်းမအောင်ဗျာဒီကြားထဲမှာနော်ငရေကြလိုက်နော်စရိဇံပြေးလိုက်အမျိုးမျိုးဒုက္ခတွေမရဘူးလားခွန်းတို့တကားတော့အဲ့ဒီလိုမြန်ဖြစ်စီလေးရှိသလားအမလေးလေးခွန်းကြီးတော့အဲ့ဓာတွေကိုမြင်ရကြားတာကိုရင်ထဲမှာတကယ်တုံလို့ပါတယ်နော်တကယ်တုံလို့တာနော်အဲ့တော့အလောင်းတော်ကဓာရီကိုမကြောက်ပါဘူးตัตวะတို့แก่ยินเนี่ยใส่เลยสรอกแก่ตถาธรรมนี่เนเน่တော့ใส่ได้หละพุทธบริยันเนอองาติสสาติโตตัตวะวิริยะนี่งาติสสาติโตติอะเมพระอะลองอ่ะอยู่เยอะเจ็ดเนาะงาติสสาติโตตัตวะวิริยะนี่ติสสาติอะเมตึงโนเตอะนี่งาตันตระก็นี่กุญโญยันตัตวะวิริยะนี่ตันตระก็นี่กุญโญยันเลยสรอตันเนยาสรอกะปริตันนี่หนีจีนโอจีนนาจีนเตจีนသူတို့ညူဖြစ်ရင်လည်းဘယ်နဲ့ချက်ပါတယ်လေပရိသန်နေနေခြင်းအိုခြင်းနာခြင်းသိခြင်းစာလို့ပြောတော့ဇာတိဇရာယာတိမရဏကဲ့ဗျာဒီကနေဒါနသီလကုသိုလ်ကောင်းမှုတွေနဲ့နတ်ပြည်ရောက်တော့နတ်သားဒါသမီးတွေဖြစ်တော့ဘယ်နဲ့ချက်လဲပါတယ်လေဇာတိဇရာယာတိမရဏအဲ့ဒီကနေပြီးတော့သမထဇာနေနဲ့အထုတ်လို့တော့မြမဘုံနဲ့ဆက်မြမကြီးတွေဖြစ်တော့ဘယ်နဲ့ချက်ရလဲပါတယ်လေဇာတိဇရာအဲ့တော့လူ၄ချက်နတ်၄ချက်မြမ၄ချက်အပယ်၄ပုံ၄ချက်၄ချက်ရှင်မတူလားတူပါတယ်ကဲဒီကခွန်ကြီးတို့အားလုံးတရားဓမ္မကြီးဘယ်၄ချက်လူချင်းလဲဗျာဟင်နတ်ချမ်းသာလည်းမလူချင်းတော့ဘူးမြမချမ်းသာလည်းအကျဉ်းချင်းလေးလေးခံစားတာလည်းဘာမြင်လို့လဲ၄ချက်မြင်လို့ဘာမြင်လို့လဲဘာ၄ချက်လဲစာတိဇရာအဲ့ဒါဘုရားစာတန်းရတာလေအလို့ပြန်ပြနေတာဇာတိဆိုတာကတခြားလားဆင်းရတာလေကျောင်းတို့လိလာမှာအဲ့ဆင်းကအပြောဆင်းရတာလက်တွေခံခဲ့ရတာဒီကနေ့ပြင်မွားဒီဘုန်းကြီးအစဘုန်းကြီးအားလုံးဆိုတော်မြတ်တဲ့ဃာဓမ္မတွေကဘဝမေ့နေတဲ့လူတွေမို့လို့စော်ကားတာမဟုတ်ဘူးနော်ဘောဘာဖြစ်လဲ ဘုန်းကြီးတို့လက်ခံရတာအမိဝါနဲ့မှဘလောက်နေကြရဘယ်နှခါစဉ်းစားမိလဲယောဂီတို့တော့မပြောဘူးတခါမှဘုန်းကြီးမစဉ်းစားမိဘူးငါအမိဝါနဲ့မှကိုးလာဆက်ရဘယ်လိုနေကြရလဲတခါမှမစဉ်းစားမိဘူးအဲ့တခုတော့စဉ်းစားမိတယ်1400ဘုန်းကြီးနေရောက်ရောက်သွားတော့မြူစီယံကိုကျုံတဲ့ခါလေးပြောမိပါတယ်မြူစီယံတစ်ခုကိုသွားပြီးတော့တပည့်တွေကလိုက်ပို့တော့လှိလာတဲ့ခါကျအဲ့ဒီမှာပရိသတ်ဉာဏ်ကိုသွားကြည့်တယ်။အဲက6ပြီတော့ရှိတယ်အဖြူမတယောက်ကိုဆေးစိန်ထားတာ။ကိုုံဆောင်ကိုဆေးစိန်ပြီးတော့မှအဲ့ဒီပ
ปริตันนี่กังเตชะปิรูก้อนนี่ตัวมาเปียแล้วอ่ะจี้พี่รอมากูหนีเกยได้กว่ากูกุ้งกุ๊กเป็ดเสียชะมาอันนี้แน่นเนาะล่ะเนาะตะแกอยู่อธิกังเสียใส่ท่าเสียใส่พี่รอมาปริตันนี่หนีได้โกละเสียได้ตะคาเดตะลาเส้นตะลาเส้นผิดบ่ลาบ่นี่เนาะมวยพอได้คามาอมีวงอยู่บ่คุมาหนีได้บ่นั้นเปียล่ะฮ่างาติลูหนีเกยได้บ่ล่ะฉะเช่นตีตัวเลย เราไม่ได้รู้เปลี่ยนนี้ชินเนี่ยสิ่งเนี่ยไม่ใช่หรอกเด็ดขาดจะจอกว่ะปริตันนี่ตะแกงยีนลายตะคาตะมานี่หลูชินติดตาน่ะไม่หลูชินตาคุณนี่ไอ้ไส้ปูปูเลยญาติเนี่ยอเมียเนาะฮ่าเนาะปริตันนี่นี่ละปัดไปตอบพี่ปริตันนี่นะเปลี่ยนขึ้นมาไอ้ลูกโชงลงมั้ยจูซาลงมั้ยไส้ขึ้นมาไอ้ลูกโบบาเลยปอแก่เด้บ่เนาะถ้าบิ่มเมียผู้เปีย ปุโรหิตเนาะยูเซียนก็เนี่ยถั่วเลยแล้วก้าบ่เตเลยไปแล้วโหจี้ตีจริงๆก็ไม่ตั้วย่อเจ้าชอบก็ไม่ตั้วดอกล่ะแม้แต่คู่เราชื่อไอ้อย่างนี้ก็ดอลลาร์50ไปแล้วไอ้นี่เนี่ยปัดเตะอะล่ะคุณน่ะปริตันนี่ก็เนี่ยปัดเตะสาวุเลยตัวคุณอยู่เวลาแกเลยเออพ่อนี่จะไปมาเสียวลงนี่ไปไล่ตาบ่เลยกูดอกเลยกูเลยจะไม่จิตตาดาเลยเออไอ้นี่ปริตันนี่กังก็เตชะจี้ยินดีนี่พุโลตะการมานี่เปลี่ยนย่างลงบ่าวล่ะ ไอ้กูหนีเกเรบัวกูเปลี่ยนๆหนีออกได้ล่ะตะคำว่ามันเสียเอาถ้าจังบุญนี่บาเปาะเลยบัวกูไม่มีบาเลยไม่หนีจ๋าอำมันไม่คงคำมาเลยเนาะเออกูดีเตียเราเปลี่ยนพี่แล้วพุ่นเนี่ยลงตะเลยอมลีๆๆๆอมีวันนี้มาโกละเสร็จแล้วหนีเกเรบัวกูเปลี่ยนสิ้นซะยินไอ้กูบัวกูเปลี่ยนหลูจินได้ล่ะหลูชันน่ะสุดาแล้วไม่หลูจินน่ะชันน่ะแล้ว เกมาฉันล่ะบ่ฉันน่ะมาไม่รู้จริงหรอกกูเกลียนอกว่าจะสัจจะวุเรมันน่ะไม่มีผิดไปซุงยอไม่รู้จริงหรอกตีจ๋าล่ะตารู้ว่าเปล่าตารู้ว่ายอกิรอดะไม่รู้จริงกูเปล่าล่ะอกูตมะดะผิดไม่ยื้อขันเนี่ยลูกนี่อมลีตะกะบาลงนี่ไม่ผิดฉินน่ะล่ะผิดฉินน่ะล่ะไอ้ลูกนี่บาซูเนี่ยไปอยู่มา ขยารู้ตาเตียฮ้อนี่ล่ะคนรู้ได้จ้องเปล่าน่ะบ่ฮู้ฮะไอ้เกื้อน่ะมันมันมุล่ะเอ้พุ่นนี่รู้ณลงตามาถ้าเก้งหยามาเนาะญีมะตี้มาถ้าเก้งเนี่ยบ่มุล่ะเอ้ยเก้งเนี่ยมุตะชาโลมาล่ะเตียนามาล่ะเตียนามาเตียทั่วมั้ยไอ้เตียบ่ดูฮู้เว้ยล่ะพะย่ะก็ญีมีฮ้อนี่ล่ะฉิงจี้เนี่ยสาอุจี้ฮ้อดาบ่ฮู้เนาะ ด้วยเนี่ยเนี่ยว่านี่ตัวปริตันนี่ทุกข์ก็ตะการนี้มีขันธ์ธาตุอยู่ก็นี่ล่ะเออพุ่นนี่ตัวขอดาลีนาบิไม่มีตัวน่ะคิดเด้อเปียถ้าบัวก็ไม่นี่เลยสร้าไม่ตินน่ะล่ะไม่มีตินน่ะไม่มีครับก็เมษวาเปียกันล่ะอัปปามาดีเนี่ยตามมาดีเนี่ยเบ็ดโตมาไม่นี่ชิดธาตุสร้าล่ะทุกข์ขัดเตียอยู่เบ็ดโตมาบาผิดเนี่ยมันไม่นี่ก็ดีนี่พุ่นโตตะการมาดีอ่ะจิ้นเด่นนี่เนี่ยเตียเนี่ยเว้ได้ขาจังไม่มีตัวน่ะบ่เนาะแกน
ဒီကဘာကြီးလဲဆုံးဖြတ်ချက်ချက်တော့အော်ငါတို့အတွက်ဒုဖခင်ကိုယ်တော်မြတ်ကြီးအလောင်းတော်ဘွားကသူနေမှန်ဝင်ဝင်လို့ရရတာနဲ့သူ့မွေမဲ့အမလေးလင်းရဲ့ကာလကဘာပေါင်း၄နှစ်ချင်းတဲ့ကဘာသင်ကာလပါလို့ဒုက္ခအမျိုးခံပြီးတော့ငါတို့ကယ်တင်လာခဲ့တာကယ်တင်ရှင်ကြီးမဟုတ်လားဗျာအဲ့တော့တောင်းတောင်းတရားဓမ္မတွေ ဒုက္ခဒုက္ခလေးနဲ့အစမပြေတာတွေ့ရင်အဲ့ညင်းတဲ့တော်ယူကြည့်နော်အာနာဘူကောင်းနေဗျာရှင်းရှင်းလားဖယားမြင့်နဲ့တော့အလောင်းတော်ဘွားတဲ့အညင်းတော်အာနာဘူကောင်းနေတလောက်ကြီးကျူးကျူးဆာဆာနဲ့လုတ်တာပြီးဖုန်းကြီးတို့တကွေတကွေဓမ္မတွေကိုဘောတန်နဲ့ဆွင်သူ့မျက်နှာကြီးအာနာဘူမကောင်းဘူးလားနော်အဲ့ဒီကနေပြီးဇွေရနေနေနေပါမူယူပဲနဲ့ ลีนเนี่ยกบาติกาลปาโนปาลีเสวะทานะเสปาลีเสวะอปยาตรงเนี่ยဖြည့်ကြတာမဟုတ်ဘူးလားပါမီเสวะအစဒီပါတယ်လေဒါနာအထင်မသေးနဲ့ဘုရားဖြစ်ပုံရတဲ့ပထမဆုံးစခဲ့တာပါတယ်လေဒါနာပဲเนาะအဲ့ဒီတော့လင်းကြီးเนี่ยกบาติกาลจายงาแก่ตุตะมะจุเนี่ยญาติขอมาพระพระตันเนาะ ဖျားဖြစ်တော့မှာเนาะတေသာသွားပြီနေရတာပြန်ရတယ်အဲ့ဒီခါကျတော့ဟိုမှာသူနဲ့ပါရမီဖြစ်ပဲဘယ်လိုလဲရေတော်တရားအလောင်းเนาะသူနဲ့မယ်ဘယ်လိုသူမိတ်တာ
ตุ้มไม่ได้เยตุ้มไม่ได้อ้าวหมาลิคนอยู่ปูเนี่ยมาด้วยเดี๋ยวมาล่ะจาลิงาไก่ไก่พี่รอเนาะตัวละปาดิชื่อกูสุดาวนาพาดาวน่ะดีล่ะหมองเนาะหมองโดเนี่ยอตู่ๆนิพพานกูเหยาบาลูอีเด้บลูสุดาวน่ะอ๋อไม่ได้ตลอดจีอยู่เลยเลซ่าเด้ตัดติชื่อไล่ตาบดุเนี่ยอตู่ตั้วมาเด้ ตัวนี้ดูตัวดีกว่าตัวยากมาหมองน้องเนี่ยดูตัวเปล่าจ๋าเลยอามลีลีทุกข์อะไรยาวเลยนะยอกิดูไอ้ดูทุกข์ก็ยอมมาคันแน่เนาะหมองน้องเนี่ยดูดีกว่าเช่าลงมือนี่เนี่ยกูอยากให้กูตัวการเราได้ตัวมาเนาะไล่หน้ามาล่ะตาดูว่าเนี่ยไอ้ยอดหมองน้องดูลงมือนี่เนี่ยโอ้เนาะโหมาเจอเราเนี่ยเราทุกข์อะไรยาวเลยนะประตูเนี่ยดูตัวมาสูรุ แกทำอะไรกูดูดูแลช่วยตัวพี่เนาะไอ้ดีตรงนั้นเนี่ยเอาตาปารีเชื่อใจแต่การมาดีฮะแต่การมาคุณน้องส่งได้เรื่องอะไรไม่ต้องมาพิบุล่ะได้เรื่องอะไรไม่ต้องมีเรื่องว่าเดี๋ยวเจ้าเรียกเราหลับพิธาบ้างเหรอแกทำอะไรเนาะที่รู้ว่าแต่การมาดีพยายามเราที่บ้านน้องส่งว่าพยายามพิจารณาสิโรดูเขมรอาจจะเนี่ยเส้นเนี่ยกูเนี่ยเป็นเราแต่การมาดีเราไปอายุกรรมกูเนี่ยพิจารณาเลยเนาะ ทุกตัวเลยเว้ยตัดตัวดูเกจิโนโนตุสุรามุสีเดมบุลาปวดหัวบริยันตีโนดามีอะโมดอมวอสิยังงาติสัตย์ดิลูกตัดตัววุ่นยัดดิติสัตย์ดิอะงาตันตระการนี่คุ้มกว่าตัวตัดตัววุ่นยัดตันยากันนี่คุ้มยาวยังงาโลกาจีอันนี่ลึกกว่าตัวลูกมุดีนะตันตระการนี่ลึกกว่าตัวตัดตัวดิลุยามิสุเดจีเวจิกูอาคาวเดฟฟูบูเดกูเช่าเนี่ยตัวโตชดทำเป็นมูลาเนี่ยเพราะเราโตชดอะไร ช่องนี้ตัวชดาตัวเรามาตัวไอ้นี่เราไม่หูเนาะกูยกไปดูมูอยู่อะไรมาสู้เนี่ยลีไรจ๋อสมุนเนี่ยนี่ปุ๋ยน้องยักษ์ขันนี่ดีรักเนี่ยเนาะเนี่ยนี่ปุ๋ยไรอาบบาเบลยักษ์ขันนี่ดีโฮมาเนี่ยปุ๋ยไรบูเรียขันเต็มไปเอามาดีรักบ้าอาตมาไม่ชิบูพยาบุญเนี่ยตัวจีเก๋เบี้ยเจ้าเนี่ยมาพยาบุญนะ ยังไม่เอามาลีได้เลยมาทำล่ะแต่ยังไม่เอามาพยายามเพื่อนงานนี้มันลุยังไม่เอาอยู่ด่าพยายามมาเพื่อนเงี้ยเจ้าไม่สิบูโตได้มาหัวเต็มดีเต็มหัวโตเดี๋ยวดิลุนี่แหละทำมูลากะเส้นอะไรเด็กกูคุณยูรู้ไอ้เนี่ยเดี๋ยวดูฮ่าจีนยูไลค่ะที่มาตั้งนานยังมาเป็นเต็มเอามันนี่ไหนมูลยาโคมาจีเราเนี่ย เอ้ยอยู่ตุลกุลลุมโมกุชิมยินโนเสจเจวเรมันนามิอลาวโนโคมาเสียงตัวบิดเตี้ยวมาเดียวแต่มวยวันเล็กค่ะนี่บูเล็กค่ะช่องนี้เล็กช่องนั้นค่ะคุณยาได้เลยอะไรช่องนี้ก็ยิ่งเคลื่อนยาดีเลยเอริกันมุจเนียนขันเลยนะเก็บไปแล้วเสียงขันเลยเด็กตัวจริงยกอยู่เนาะแต่การนี้แต่ยาลงยกขึ้นมาดูดีเลยว่าเลยเศร้าดีจีนันยาเตี้ยวมาทายมีดอกเลยทำเป็นคู่เรามาลบบานเลยตัวเนาะชาติเด็กจะเคลื่อนหนีไปเนาะ พุ่งลงมาข้างในมือเดียวเอริโร่เล่าแล้วเนาะเราส่งเราบริเวณนี้บริเวณสุดท้ายเราตัวพ่อไปเรามาบูรณะโอ้แบบนี้เราเอ็งยังอยากบูรณะดีบ้างเนี่ยเดินทางไปกูบูรณะยันในเราในกูแล้วนะลิที่แบบมาก็ส่งลับยี่การนี้สุดเราเอาไปยี่สุดเราเลยหัวมีเดียเลยข้างหลังอะไรที่ว่าไอ้ยันพยายามกูรู้ชี้จริงกูแล้วนะที่ยี่จีกูตัวนี้ก็จะรู้ก่อนหนึ่งแบบ ไอ้ชิ้นกูไปลงมาตัวพ่อไปดูพี่เลยเหนียวไม่เอาเลยแกเนาะว่าหนีไปลงเนี่ยท่านมากระดูเรียนเยสิโดที่แทนเนี่ยเจ๊อะไรเจ๊ขาดเจ้าอับดาจีดาเปลี่ยนเป้าหน้าเราอย่าเนาะพาเป้าหน้าเราเอริอับดาจีดาเปลี่ยนเลยเป้าไปอยู่ที่เรามาเปลี่ยนบ่มาเที่ยวเพื่อกี้ไปอาชีพยาวดาวนี้เปลี่ยนบ่มาไทยไปอยู่ที่แทนเนี่ยไรงานที่พยายามมาเจียมมาเจียมอีเป็นยังไงมาทัก พยาพิมาตันอิบลิงก์ข้ามเอสุบิโรซาบิโรที่อาทุกดาพยากรอบแบบอัลลอฮ์โนพยาพิดาที่ชาติของเราที่อาทุกโยบิโรปัทมังสารอันนับวันก็มาทำเองเนาะอัตตาตาปัตตาตาลีเวลีดีทวลีดีทัสซับอัลลอฮ์โนอาทุกดาเอร่าพยาอาทุกเดียร์เบียบอุบยอบิโรบาปะมาเลยเวลีดีทวลีดีอันนับวันก็มาทำเพราะนั้น เอร่าหากุพยากรมยิ่งพยาพิจิตรได้ขาดจะรู้ข้อได้ขาดจะรู้นะละมารีบีกุยบาวิทาร์
ချက်သားချက်ပြီးတော့တမာတိဝကွာဆိုတာဝင်လေတိထွက်လေတိဝင်လေတိထွက်လေတိဆိုအဲဘာလုပ်နေတာတမာတိအလုံးနဲ့လဲတမာတိဝင်လေတိဆိုလဲမှာမိနေပြီထွက်လေတိမိနေပြီတမာတိချူတော်နေတာခေါ်တယ်တမာတိတော့ရရမှုတံပဒနာတိတော့တမာတိရှိမှာဟိုတိုင်းမှာတော့ချူချူနေမယ်ဆိုတော့ဖျားဖြစ်ပေါ်ရတဲ့ချမ်းမြာမှာခန္ဓာမြာမှာခန္ဓာမြာတော့မှာခန္ဓာရဲ့သဘောတရားလက္ခဏာတွေမြင်မှာပေါ့ ရှင်းပြီနော်အဲ့ဒီမှာဘောဓိပက္ခရာတရားသုံးတန်းနဲ့ခွန်ပါဆိုတာကတတိပဏ္ဏသမပံဖို့ဘောဇင်မေခင်ဆိုတဲ့အဲ့ဒီတရားဒီနဲ့ပွားများလိုက်တာဒါဒီတရားကဖျားဖြစ်ရမယ်တရားဘောဓိပက္ခရာတရားကိုခေါ်ပါတယ်ဘာတရားလဲဖျားဖြစ်ရမယ်အဲ့ဒါကသူကဘုန်းကြီးတို့ကခေါင်းတွေလေးလျှောက်ပြတော့အခုရောပြီတော့အားထုတ်နေတာဒီတရားပဲရှင်းပြီနော်ဖျားကသူ့အားထုတ်လာပြီဖျားဖြစ်တဲ့တရားကိုပြန်ပြီးတော့ခေါ်တ
ไอ้รอไอ้เดียวบาปเลยบริเวกียะเนี่ยเนาะนิพพานก็ว่าได้เตียพยาธิเตียไอ้เดียวมาปฐมองค์สระบาได้เลยวินลีติถั่วลีติอัตตสัพพะอานัปปานะกรรมฐานเนาะအဲ့ဒါကြောင့်မို့ဘုရားလည်းဖြစ်သွားတဲ့အခါမြတ်စွာဘုရားကိုယ်တော်မြတ်ကြီးဟာသူ့ရဲ့အတွေ့အကြုံတွေရခုနမဟာသတိပ္ပဏနာတုတ်ကိုခေါ်ခဲ့တာမဟုတ်လားမဟာသတိပ္ပဏနာတုတ်မှာခေသံတဝါခေသံမိတိပဇာနိတိတရားနဝတရားနဝဝိရိပဇာတိနိညီတော်နိသောမိတိပဇာနိညီတော်ညီစဉ်တော်မိတိပဇာနာတိဆိုပြီးတော့တရားဥပဒေရဲ့သူအရိယဘုရား၄ပါးမှာသွားရင်လည်းသွားတာကိုရှုရရင်လည်းရတာကိုရှုထိုင်ရင်လည်းထိုင်တာကိုရှုလျှောက်အိတ်ဆိုင်လည်းလျှောက်ရေးတာကိုကဲဒီလိုမျိုးရောပြီတော့ခွေးကြီးတော်ဟာမိုးလင်းမိုးချုပ်အရိယဘုရားနှစ်ပါးနဲ့အသက်ရှင်လျောင်းထိုင်ကြသွားပြောလျောင်းထိုင်ကြသွားလေးပါဘယ်နှပါလဲလေးပါတို့ကနေ့စဉ်မိုးလင်းမိုးချုပ်ဘယ်နှပါလေးပါအဲ့ဒါနဲ့ရက်လနှစ်ကိုအသက်60 90 80တွေဘယ်နှပါလဲအဲ့ဒီလေးပါနဲ့နေလာတာအခုလည်းရေးသားရောက်တော့ယောဂီတို့ဒီလေးပါပဲသင်နေတာမဟုတ်လားဗျာအဲ့ဒီတော့လေဒီလေးပါပဲရေးသားရောက်တော့လေတကယ်တကယ်တော့ဒီလေးပါဒီဘာမှမထူးသို့တော့ထူတာရှိတယ်အိမ်မာနေတဲ့လေးပါကစာရေးနေရေးဝေးရေးတာရေးသမီးရေးစီးပွားရေးလူမွေးနိုင်ငံရေးအရေးတွေကအရေးတွေနဲ့လှုပ်ရှားနေတဲ့လေးပါမဟုတ်လားဗျာရန်နေလေခုနပြောခဲ့တဲ့စာရေးနေရေးဝေးရေးကြမ်းမဲ့တာရေးဝေးဒီကိစ္စတွေမဟုတ်လားတွားနေလေဒီကိစ္စတွေပဲအိမ်နေလေဒီရတယ်မပြီးလို့အိမ်မေးတဲ့တော့ချက်မဲ့လာတာမရှိဘူးလားအိမ်မေးကြတဲ့ညတွေမရှိဘူးလားဗျာဘယ်လေးပါလဲစာရင်နေဝေးကြမှာရသားရင်းမရှိဝိုက်သူဒီလေးပါတဲ့မှာဓာတ်ရဲလဲနေတာမဟုတ်ဘူးလားဗျာအဲ့ဒါကိုအနစ်ချိုးလိုက်တော့အဲ့ဒီခွန်းကအဲ့ဒီလေးပါမှာစာရင်နေဝေးကြမှာရသားရင်းမရှိဝိုက်လူဝင်နိုင်ငံရေးတဲ့အရေးတွေကအရေးတွေနဲ့ရက်တယ်အရေးတွေကအရေးတွေနဲ့သွားတယ်အရေးတွေကအရေးတွေနဲ့ထိုင်တယ်အရေးတွေကအရေးတွေနဲ့အိတ်တယ်ဒီရတဲ့မပြပြတဲ့အိမ်မဲထဲတော်လာပြီးတော့ဓာတ်ရမလာသေးဘူးလားဗျာအဲ့ဒါကိုအနှစ်ချုပ်လိုက်တဲ့ခါကျတော့တရားဓမ္မတွေကုသိုလ်တွေလည်းအကုသိုလ်တွေလားစီစဉ်လေးပဲကာနော်အကုသိုလ်တွေနဲ့အသေးသေးထပ်ပြီးလိုက်လို့ဆိုရင်အစရာချင်ပါနေတဲ့မြတ်တခြားလားလောဘအလုံးအကျုံအလုံးမကြတာမှန်တယ်မြတ်ဒေါသပဲမတိတူဝေမိုင်မဲ့အမှတ်တမဲ့ဆိုတာကမောဟပဲဒီကြတဲ့သူများတွေထောင်လာလိုက်ရင်မာနပဲငါဆိုတာကဒီလိုဖြင့်ယောဂီတို့ကထိုင်နေလဲဘယ်နဲ့ချက်လဲ။နော်လောဘဒေါသမောဟမာနဒိဋ္ဌိတစ်ခုမဟုတ်တစ်ခုတခါတို့နောက်ခုလို့တော့ပိုင်းပါနေသေးတာ။နော်ထိုင်လဲဒီဒီတိုင်းလဲရိုက်လဲဒီတိုင်းလဲသွားလဲဒီတိုင်းအိမ်လဲဒီတိုင်းဆိုတော့အဲ့ဒီလောဘဒေါသမောဟမာနဒိဋ္ဌိဆိုတာတခြားကကိလေသာတွေ။ကိလေသာတွေနဲ့မိုးလင်းကိလေသာတွေနဲ့မိုးချုပ်တဲ့ဘဝရက်တွေရလာတွေညီနိုင်ရလားဗျာ။အဲ့ဒီလိုပုံနေကြီးတဲ့ကိုဘောကိုထဲ့ရင်ခွန်းတို့တခုမှမလုပ်ဘူးနော်ရှင်ရောရှင်လာရောက်ပြီတော့ခြောက်နေတာမဟုတ်နော်ကိုเจ้าကူပြောနေတာကိုเจ้าကူသိဖို့ရင်မကြည့်ဘူးလားဗျာဒီနေ့ဘုန်းကြီးတွေကအားလုံးဆူတော်မျိုးတော့တရားဓမ္မတွေအတန်ပြန်မှာဒုက္ခရောက်တာကိုเจ้าကူမသိလို့ဗျာသူများเจ้าတော့အမျိုးမျိုးလေးလာစူးစမ်းနေကြတာလေကိုစာအုပ်တွေဖတ်လိုက်လေးလာလေးအလောင်းမှာမေးလိုက်စမ်းလိုက်အတင်းပြောလိုက်နေတာဒါတွေကမရှိဘူးလားဗျာမကင်းဘူးဗျာအဲ့ဒါတွေကနော်သို့တော့အဲ့ဒါတွေကဒီကျောင်းတခြားလားကိလေသာတွေပွားတာဟောယောဂီတို့ရိတ်တာရောက်တဲ့ခါကျတော့အဲ့ဒါကိလေသာတွေပေါင်းလို့တာပါလို့တာလေဒီမှာကပွားအောင်လို့တာလားပေါင်းလို့တာလားတဖြည်းဖြည်းပါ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 ပြီးနေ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 ပြီးကိုနောက်ဆုံးတော့ကုန်သွားအောင်ပြတ်သွားအောင်အားထုတ်တာ
အဲ့ဒီလိုနေသွားမှပါလာမှပြတ်သွားမှကုန်သွားမှတခြားပုံမှလားနိဗ္ဗာန်ပုံမှလားအဲ့ဒီတော့မှချမ်းသာမှဗျာဒီတော့ရိတ်တာလာတာဆင်းရဲဖို့လာတာလားချမ်းသာဖို့လားချမ်းသာဖို့လိုင်းတော့ပုဂ္ဂိုလ်တန်တဲ့နေလို့ဘယ်လိုရမှာလဲနော်ထမင်းလေးတဝင်းတစ်ခါတနတ်စာစားဖို့တောင်းမှသိလျောမှလို့ရတာမဟုတ်လားဗျာနိဗ္ဗာန်အတွက်သွားမယ်ခီးကတော့ဘုန်းကြီးကပုဂ္ဂိုလ်တန်တဲ့တော့မလုပ်ပါနဲ့ဗျာဒါကြောင့်မို့ယောဂီတို့သိအလေးထားပြီးတော့ဘုန်းကြီးတက်တွန်းနေတာနော်တော့ဒီစကားကလည်းစင်္ဂါရအထူးတရားစကံပွဲကြီးမဟုတ်လားမပေါ်ပါနဲ့ယောဂီတို့နော်ခွန်ကြီးတို့ယောဂီတို့ထောက်ဆက်ပူဇော်နေတာနော်အဲကြောင့်မို့စကားပြောနေဟာမပြောနဲ့ယောဂီတို့ဟုတ်လားတတိပဌာန်းနေမဲကလေးကောင်းလို့တတိမပြရမှာပြရမှာလားတတိပင်းလေဘာလို့ရမလဲလိုက်နာရမှာပေါ့တတိပေးလို့မလိုက်နာတဲ့သူကလူမိုက်ဖြစ်သွားမှာပေါ့ကြောက်ရှင်လားအဲဘုန်းတော်တရားမှဒီတစ်စလုံးတစ်စံပြားလုံးကခွန်ကြီးနေတော့အားလုံးဆွေတော်မျိုးတွေကမိုင်နေကြတဲ့ဘုရားဒီမကြီးနိုင်ဘူးခုချိန်မှာအမိုက်ဆက်တွေတိမ့်ပြီးတော့ကဲသူတော်ဟောပညာကြီးအလင်းတက်ရောက်အောင်တခြားသူအမလားအချိန်ရှိသူအားထုတ်အမလားရှင်းပြီနော်ကဲဒီတော့ခုနဘုရားဘုရားပြန်ဆက်အဲ့ဒီဘောရိပင်နဲ့ဒီအပရတိတာပရိမောအာနာပါနကမ္မနာစီပြန်ပြီးတော့အားထုတ်လိုက်တာလေညာဦးရချိန်မှာတရားဓမ္မတွေအောင်ကြီးရှင်းပါမှာပထမဆုံးဘာအောင်တာလဲမာနဘာဘာအောင်လာလဲဒီဝဗုဒ္ဓမခန္ဓာမမိစုမအဘိသင်္ခါရမငါးပါးရှိတယ်နော်ဒီဝဗုဒ္ဓမအဘိသင်္ခါရမနော်မိစုမအဘိသင်္ခါရမဆိုဟာဒီဝဗုဒ္ဓမကိရိတမခန္ဓာမမိစုမအဘိသင်္ခါရမဘယ်နှပါးလဲမငါးပါးအဲ့မငါးပါးမှာရှည်ကောင်းမထားရှင်းဥစွာမဒီဝဗုဒ္ဓမကိုအောင်မြင်တာနော်မာနကဖျားဖြစ်ပြရတယ်ဘယ်တော့နှောက်ရှိတယ်တွက်ကြည့်တော့ခွန်ကြီးတို့ရသော်ဗျာသူ့ဟာသူပါရမီစပါးအပြားဆုံးနဲ့ဖြည့်လို့ဖျားဖြစ်တာတောင်မှပဲအထောက်အရှေမခံအောင်လားဒီတော့ခွန်ကြီးတို့တရားဓမ္မတွေဟာဘုလိုတွေယောဂီတို့တရားအဖဂေါရမရသော်ဖြင့်သာသနာမှာလာပြီးလူဖြစ်တာနော်အခုသာသနာဖျားမရှိတာ2568နှစ်အဲ့တော့ဖျားကိုယ်တော်မြတ်ကြီးသူ့ဟာသူအားထုတ်လို့ဖျားဖြစ်တာတောင်မှဘလို့နောက်ရှေခံတာအဲ့တော့ဘုန်းကြီးကဘုရားသားတော်တပည့်တော်စီတရိသာတရားအထုံးအနောက်ချက်တဲ့အလုံးပေါ်တဲ့တော်ရှင်းရှင်းလားအနောက်ချက်ဆိုတာကမန္တဆိုတာတခါတည်းငကိင်းနဲ့လာတာမဟုတ်ယင်ထဲမှာရှိတာအဖြစ်စီအနောက်ချက်တဲ့အများကြီးမရှိဘူးလားမကောင်းတာတွေရှင်းတာလုံးနေဘယ်လိုအနောက်ချက်မှာမဟုတ်ဘူးတကယ်ကောင်းတာကိုတရားထုတ်ပြီဆိုရင်အမျိုးမျိုးအတွင်းအနောက်ချက်ကတမျိုးအပြင်အနောက်ချက်ကမျိုးမရှိဘူးလားဟိုကျမကြီးနဲ့ဗားနဲ့ညာနဲ့အတွင်းနဲ့ဟာဆင်မပြေတာတည်းနဲ့တရားမထုံနိုင်ဘူးဗျာဟုတ်ပြန်လဲစာရေးသမီးဘာကြီးညာကြီးအရေးကအရေးတင်တရားမထွက်နိုင်ဘူးဗျအခုဘုန်းကြီးတို့အထက်မြန်မာပြည်ကလူတရားထွက်နိုင်မှာမလားကိုယ်တော့ကိုယ်မြန်မာကနိုင်ဘူးနုံနေဖြစ်နေလို့အဲ့နဲ့နုံနေဝင်နေလို့ကိုယ်တော့ကိုယ်မကနိုင်ဘူးအဲ့လူတွေနဲ့စာရင်ဒီကနေ့ဘုလို့တရားဓမ္မပြည်အမလီနဲ့ပုံနဲ့ရောက်နေတာမဟုတ်ဘူးလားစူးစားကြတတ်ပါဗျာသူတို့တော့ပါဘုန်းကြီးရောအားထုတ်အောင်မှာတော့ကျုပ်ဘုန်းတော်တရားဓမ္မပြည်အားထုတ်လို့ရရှိတဲ့သမารီစွားတယ်နဲ့တိလာစွားတယ်အဲ့လူတို့မြင့်တာမြအာမမဟုတ်လားသူတို့အတွက်ပါဆက်ဆလုပ်ပေးပါလို့ဘုရားမြင့်တဲ့ခံပြစီရှင်းပြီနော်အေးအဲ့တော့ခုနပထမဦးဆုံးအလောင်းတော်ကြီးမာနတဲ့ရာမောင်းအောင်မြင်တော့အောင်သွားပြီဖះမဖြစ်သေးဘူးနော်ဆက်ပြီးတော့အထုတ်တယ်ခါလေခုနအနာမနာကမ္မထမ်းနဲ့နောက်ဝင်လေးတိထွက်လေးတိမှတ်ပြီးတော့တတိပဏသမပဏဘုဘောဘောကြီးနေနဲ့ခန္ဓာကိုညံရောက်ပြီးတော့အထုတ်တာမဟုတ်ဘူးလားဗျာခန္ဓာကိုညာရောက်တော့ခန္ဓာကလက္ခဏာတွေမပြဘူးလားဘာလက္ခဏာလဲအနေစာလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာအတုပလက္ခဏာဓာရီပြတာကိုဖះကိုယ်တော်မြတ်အလောင်းတော်ဘုရားညင်တာပဲအဲ့ဒါကိုမြင်ပြီးဝိပဿနာဉာဏ်ကနေဆင်းတက်ပြီးတော့မှမလေးတဲ့ဖိုးလေးတဲ့ရသွားတာမဟုတ်ဘူးလားဒီတော့မှတန်းကောင်းရဲ့ဒိဗ္ဗစက်ကိုညာရတယ်ဖះမဖြစ်သေးဘူးညာဦးရဲ့ဖះမဖြစ်မဖြစ်ငါမထာမှုဆိုပြီးအထုတ်လိုက်တာညာဦးရဲ့ညာဦးရဲ့အချိန်မှာဘာအောင်လဲမာနနဲ့တကွယန်နေအောင်လေတန်းကောင်ရဒိဗ္ဗစက်ကုညံ့တယ်ဒိဗ္ဗစက်ကုဒိဗ္ဗတော်တာဆိုတော့ခင်ဗျားတို့လုံခဲ့တဲ့အနေ5960ကယုံနန်းပြောတယ်ထင်တာဥပမာဒိဗ္ဗစက်ကုဆိုတာကဘာပေါင်းမြုံမြုံဆိုဘလောက်ပဲဝေးနေနေကြည့်လိုက်ဟောင်းနာမှာထိုင်နေသလိုမြင်ရတာဒိဗ္ဗစက်ကုပေါ်တယ်ကဘာကြီးတွေပဲကဘာပေါင်းဘလောက်ပဲခြားနေနေအဲ့ဒီကပြောတဲ့စကားကဒီကနားနဲ့နားထောင်လာကိုအတန်ချက်တဲ့ပြောလို့ကြားနေရတယ်လေအဲ့ဒါပါလေဒိဗ္ဗတော်တာဒိဗ္ဗစက်ကုဒိဗ္ဗတော်တာပါထားလိုက်တော့နော်အဲ့ဒီလိုဉာဏ်မျိုးရတာခုနပြောတဲ့ဒီဝိရယသိကြီးတို့နော်ဆိုရင်ဒကာဓမ္မကြီးတွေ့ကြည့်ရှေ့ကဘာ40နောက်ကဘာ40လူတယောက်ပဲအကြောင်းကြည့်ဉာဏ်သာဗျ
ไอ้ลูกที่ครูบัวก็บาผิดแก่ได้บาผิดแก่ได้บาผิดกบ้าก็90รอบยินในในซ้อนให้ได้ตมตะซ้อนให้เออแล้วพญากุฎเมยตัดปี้ในญาณสรแล้วเปียวอกุตัตวะนี่ก็มีล่ะเนาะตัตวะนี่ก็บวยๆบาๆๆคือก็ตัตวะอสก็ไม่มีหมู่เปียแกทีนี้ตัตวะอสก็ไม่มีก็ตัตวะอสก็ไม่ชี้แก่ล่ะชี้แก่ทีนี้พญาพี่တော့เปลี่ยนหมดแล้วตัตวะอสก็งัดพญาพี่ได้เชิญมีก็ปรินิพพานสันได้ไฉนที่จี้ตัตวะอสังไม่มีหมู่เด้มีน่ะก็อวิชชาตนะก็มีน่ะเด้บ่าวมีน่ะเด้ไม่มีครับดูเป็นตัตวะอสังอวิชชาตนะก็ตัตวะสอชีได้ไม่ใช่บ่าวยุ่งน่ะไม่ใช่ล่ะเด้กูก็มุติติสสารตัตวะรู้ပြောดาหูเอ้ออสก็ปกุตัตวะนี่เนี่ยอสก็มีอ่ะบ่มีน่ะดิอสไม่ใช่อสงไม่ใช่อาจารย์ก็เลลาแก่ได้ด้วยนอกต้องสะดาตะชาสะดาอวิชชาตนะสะดาธรรมเนี่ยจิตก็บ่าวมีน่ะเด้ဥဇာတနာကမြင်တယ်တတ္တဝအနေနဲ့ကြည့်လို့မြင်တာအမြင်မှုတော့အဲ့ဒီမှာဘုရားတန်ခေါင်ရဒိဗ္ဗဆက်ကုညာရသွားတာနဲ့တပြိုင်နက်ဆက်ပြီးတော့ပွားများအထုတာဝိုးတော်ညာကြတော့ဟောကဆုံလာပြင်းနေလေဘုရားဖြစ်တော့မှာဘုရားဖြစ်တော့မှာမူးလင်းပါဖြစ်မလဲကဆုံလာပြင်းရောက်တော့မှာနော်အဲ့တော့အာယုတက်တဲ့အချိန်မှာပဲပထမဘာဝတုဘုရားဖြစ်ကိုဘာညာပေါ်တာလဲလို့ဆိုတော့တတ္တဝါတွေဟာတဲ့ဘုရားဖြစ်ကဏီပေါ်တဲ့ညာနော်တတ္တဝါတွေဟာတတ္တဝါတွေဆိုတာလူတွေ၊နတ်တွေ၊ဓမ္မတွေအကုန်မပါဘူးလားမရေသေးစားပြည်30ဘုံသားတွေပေါ့နော်အလုံးကိုတတ္တဝါလို့ခေါ်တာပေါ့ဟုတ်လားအဲ့ဒီလိုတတ္တဝါတွေဟာတဲ့ဘဝတစ်ခုမှာတည်တည်နေကြတဲ့ဒကာဓမ္မတွေဘာဖြစ်လဲဒီကနေ့ဘုန်းကြီးနဲ့ဒကာဓမ္မတွေဘာဖြစ်မှာလဲတိမာပဲဖြတ်မေးမခဲတို့ဘရော့တိမာလေဘုန်းကြီးဆန္ဒတော့ဘုရားတို့တင်လိုက်ဖို့ပြီမှာကျုပ်ကဖြည်းဖြည်းသွားပါပါဒါပေမဲ့ဘုရားတည်ရွေးမြန်လေးလေးကရှိတည်ရွေးမြန်ဟမ်နေလို့ရပါမလားဆရာကြီးဆုံးပါပါတယ်လေငါတိမုတ်ချတေရမီအချိန်ပိုင်းသာတို့တော့ဒီအတိမိုးကေမနေ့ကကိုနဲ့ဘာမှဆိုင်ဒီညတင်နေသေးသွားနိုင်နေเนาะအကြောင်းအသေးမူးခင်ယောဂီတို့သိကံထူပါတယ်ဗျာဒီအသေးလေးနဲ့ဒီအချင်းကိုကျင့်ကုန်ရတာကွာကံမထူတာလားကံထူတာလားအဲ့တော့သိချင်းတရားကမနေ့ကကိုမပိုင်ဘူးလေဒီကနေ့တာကိုပိုင်ဖြစ်တဲ့ကိုပိုင်တဲ့အချင်းလေးကိုဒီကားတော့အကောင်းဆုံးဖြစ်အောင်ကြိုးစားပါလို့လည်းမတိုက်တွန်းအောင်မလားတိုက်တွန်းအောင်မလားတိုက်တွန်းပါတယ်ဘုန်းကြီးတို့လည်းကြိုးစားစေယောဂီတို့လည်းကြိုးစားစားရမှာเนาะရှင်းပြီနော်အဲ့ဒီတော့တတ္တဝါပြန်တည်တည်နေတယ်ဆိုတော့ဒီမှာပြိဿတ်ဘုံကမှနောက်ဆုံးအင်္ဂါရက်ကဘာလဲမရဏတည်တယ်ဘလူအလူတော်ကြတည်ရတာလေကဘာမရည်ရွယ်ချက်ပြောဆိုနေစကားတွေမရှိဘူးလားရှိပါတယ်တည်တာတော့ဖရာအလူတော်ကြတဲ့တည်ရတာမဟုတ်လားမရမရပြောတာမဟုတ်ဘူးစကားလုံးကိုပြောနေတာနော်အချို့ဘာသာတွေကြတော့အမိတ်ခံပြီးတော့မှာဖြစ်လေတေရာတော့အမိတ်ခံသေးတယ်ဘုန်းကြီးတို့မြန်မာနိုင်ငံရှိတယ်ဘလူရှိတော့အမိတ်ခံတယ်ကျွန်တော်တည်ဦးမယ်ကျမတည်ဦးမယ်အမိတ်ခံလားအမိတ်တော့ခံမဖို့ဖြတ်ကလေးတွေရောကဲဘုဆုံးလို့ဒါကပြောတာအပြည့်မရှိဘူးနော်ယူတာပြည့်ရှိတယ်ဗါတယ်လေယူတာပြည့်ရှိတယ်ဆိုတာကတေရာကအတ္တလားအနတ္တလားကိုယ်မပိုင်ကိုမဆိုင်တာကိုပိုင်နေဆိုင်နေဆိုရင်တခြားကဒိဋ္ဌိပဲအပေကြအဲ့ဒီစကားလုံးကဘုန်းကြီးခေါ်တဲ့စကားတရားမဟုတ်ဘူးဒီစကားလုံးကိုခေါ်နိုင်ဖို့ဘုရားကိုယ်တော်မြတ်ကြီးဘယ်တော့အားထုတ်တာလေးကြည့်ကဘာတိဒီကဓမ္မတွေဒီစကားလုံးကိုပေါ့ဝတ္တနာလေးမတွက်လိုက်ဆံပါနဲ့ဗျာဒီစကားလုံးနဲ့တလုံးနားလည်ဖို့သဘောပေါက်ဖို့နားဖို့ဆိုတာဘုရားကိုယ်တော်မြတ်အလောင်းတော်ဘုရားမှာဘယ်တော့ပါရမီဖြည့်တာလဲလေးကြည့်ကဘာတိပါရမီကနေဆိုပြောမှမဆုံးတော့ဘူးထားလိုက်တော့အဲ့လောက်ကြည့်အောင်တပည့်ရညာကိုရပြီးတော့မှဒီလိုခေါ်တာမဟုတ်လားဒီတော့မှသူ့စောပဇဘုရားမဖြစ်ခင်လေးညံတဲ့မှာတတ္တဝါတွေဘာကြောင့်သေးတာလဲဆိုတော့သိချင်းကိုသူသွားမြင်တာဟုတ်ပြည့်ရှော့ရှက်လားသိချင်းကိုမြင်တာကဟိုမှာတိုင်းငယ်လှဲ့လေတယ်လေခါတဲ့မှာတိတ်တဲ့သာမင်းသားဘုရားမှာအချွေရနေနဲ့နော်ခါတဲ့တိုင်းငယ်လှဲ့တဲ့ခါကျတော့ဟိုမှာယထာဒိဋ္ဌိနဲ့ဘာနဲ့ဗျာလက်တရားနဲ့အချိန်လေးကြာရောသူတို့နာသူတွေယဟန်နမကြီးပဲနပါလားမှန်ပါ
ลีบาปะเกราไอ้อ่ะซะพี่แล้วมาอุรานะตีดาวุตะโบปอกกว่าราเนาะไอ้นิมัยจิ4บาก็มีเนาะปฐมาวุบ่าวมีแหละตูอุราสระบาเลยสระเนาะกุลาญาติตูสิมรณะอ๋อโดยเพิ่นโอเดลูกก็มีเนาะฮะดีโบชุบได้สระว่าสิลูกณะลงมุติมุตูอุราได้มีพี่แล้วฮะงาแลบาเพิ่นแหละကိုအောင်မေယောဂီတို့နှလုံးသွင်းသားမှာနော်လမ်းမှာအဖိုးကြီးဘွားကြီးတုံတုံချီချီသွားတယ်အမလေးငါလည်းအဲ့လိုဖြစ်တော့မယ်ဟာဒီလိုလူဆမ်းမှာဒီဖိုးကြီးရှုပ်တယ်ဒီဘွားကြီးရှုပ်တယ်သွားမလုံနဲ့နော်အိုရာတွေ့ရင်ခွန်ကြီးတို့တွေဒကာဓမ္မတွေဘာဖြစ်လဲသူ့သူ့လိုငါဖြစ်တော့မယ်တန်ဝေကသူ့လိုမဖြစ်ခင်ငါအဲ့လိုမြန်မြန်ဆန်ဆန်လုံးမှာဌာနမြန်မြန်ပြုမှာသီလမြန်မြန်ဆောက်ပြုမှာဘာဝနာတွေအပိုင်မြန်မြန်ဆန်ဆန်ပွားမှာဆိုတဲ့တန်ဝေကမပွားဘူးလားว่าอย่ามาดีတော့มาอလောင်းတော့อ่ะตูเล็ดตัวฮ่างาโอ้อ่ะတော့มั้ยซอตะคายตันเวก็ดีတော့มาตริยะตัวซ้อๆหึมาโลกนี้มาเปาะနေราเปาะနေราพญาลองพี่นะพญาพี่แม่ดูတော့ไม่เปาะနေราล่ะเปาะနေราล่ะคุณรู้ดิการมาดิเปาะราลောက်ก็แค่ไม่เปาะเนี่ยบ้ามาหลุนเลยพี่น้ํามา300รอบตะกามีพญาดิโกถองเนต้องเนฉีฉิနေราดิมาเตี่ยวตองอนัยๆขึ้นနေราโหมาแน่น่ะก็ต้องเนฉีฉิดาနော်ပြောနေတာပြောနေတာပြောပြရပါတယ်နော်အဲ့ဒီလိုဟိုမှာသူ့ကိုလည်းသူဟာငါအိုရမယ်ဆိုမပြောတော့ဘူးနောက်တကလှဲ့တယ်ဘာတွေ့လဲဟာငါလည်းနာတော့မယ်တားကြောက်သွားပြီယောဂီတို့နောက်တကထွက်တော့ဟာသိပြီအိုရာရဲ့နာရာရဲ့သိရာရဲ့ဟနာဇရာဗျာတိမရဏဘယ်လိုမဟုတ်လားကဲအဲ့ဒါဒီနေ့ဘုန်းကြီးတွေကဒကာဓမ္မကြီးမရှိဘူးလားလက်ရှိရှိနေတာဘာလဲလဲဇရာဗျာတိလာဂတိယမရဏဘယ်တော့လဲညီနေပြီတက်ဖန်တာတပည့်လားဒီလိုတွေ့ရမှာပေါ့အဲ့ကြောင့်အသိမိုးခင်အဲ့ဒီတော့မှသိချင်းနဲ့ပြန်ဟာအာတုံလို့သွားတော့မှနောက်တကယဟန်တွေ့တော့မှအဲ့ဒီအိုရာတွေနာရာတွေသေရာတွေကိုလွတ်တာဒီလုံလုံမှာဆိုတော့ဗတ်တခါတော့ထွက်တာမဟုတ်ဘူးလားဗျာတော့ထွက်တာဟုတ်အဲ့ဒါတန်ဝိကဉာဏ်ပွားပြီးတော့ထွက်တာရှင်းပြီနော်အဲ့တော့ဘောဓိပင်နေရွှေပင်နေရောက်တဲ့ခါကျင့်တဲ့ခါကျဘုရားဖြစ်ကနေလေးမှာဘုရားမဖြစ်သေးဘူးနော်ညမှာဘာပေါ်တာလဲမရဏပရိစ္ဆာမုတ်ကလာပြီနော်ပရမောသုဉာဏ်ထဲမှာဘာပေါ်တာလဲမရဏပေါ်တယ်သိတယ်တတ္တဝါတွေကလူဖြစ်လက်သိနတ်ဖြစ်လက်သိဘုရားဖြစ်လက်သိမသိဘူးလားပြဘုလို့ဒီကဓမ္မကြီးကိုမသိရမှလားသိရမှလားအဲ့ဒါဘာဖြစ်လို့များသိနေပါလဲဆိုဘာဖြစ်လို့လဲဆိုတော့မိဘမေးပြီဒီကဓမ္မကြီးဘာကြောက်လဲဆိုတော့မိဘမဖြစ်နိုင်အဲ့ဒါဝိဇိကိစ္စပဲဗျရှင်းအောင်ရှင်းဒီတရားကိုသာဗုဒ္ဓတရားတည်းမနိုင်ဘာကြောက်လဲဆိုဘုလို့ဒီကဓမ္မကြီးအဖြေမရှိဘူးအဖြေမရှိရင်ဝိဇိကိစ္စအဖြေမရှိရင်ဝိဇိကိစ္စဒီတော့မှအလောင်းတော်ရဲ့ဉာဏ်နဲ့မှအော်မရဏဆိုတဲ့သိရင်တရားဒါအကြောင်းရှိရမယ်ဉာဏ်မပေါ်လာပြီအကြောင်းရှိရင်ဟောပရိစ္ဆေသမုပ္ပါစပေါ်ပြီနော်ပရိစ္ဆေသမုပ္ပါဘယ်ချိန်မှာစပေါ်တာကဖျားဖြစ်ခံပြီးပေါ်တာဘယ်ချိန်ပေါ်တာလဲဉာဏ်နဲ့မှဉာဏ်နဲ့ပါတော့ဆုံးပထမဆုံးသူစမြင်တာဘာမြင်တာလဲမရဏဘာမြင်တာလဲတတ္တဝါတွေသိတယ်ဘာကြောင့်သိတာလဲဆိုဉာဏ်နဲ့မှအော်ဇာတိရှိလို့သိတာပေါ့ဘာလဲလဲဟုတ်ပြီလို့မဇာတိကအကြောင်းမရဏကအကျိုးပြောသားမှာအကျောင်းအကျိုးဘာလဲလဲတို့ပြင်အကျောင်းကိုဘယ်လိုခေါ်လဲပဋိစာအကျိုးကိုသမုပ္ပန္နပြောအကျောင်းကိုပဋိစာဒီလိုဆိုဖျားမဖြစ်ခင်ပဋိစာသမုပ္ပန္နမှာပေါ်ပြီအလောင်းတော်ဘုရားပဋိစာသမုပ္ပန္နဘယ်ချိန်မှာစပေါ်တာလဲဖျားဖြစ်ခံပြီနော်ပဋိစာသမုပ္ပန္နအကျောင်းကျိုးမဟုတ်ဘူးလားဗျာမရဏတိတခြားလားအကျိုးတရားလားမရဏအကျိုးတရားဒီဘာအကြောင်းတရားလဲဇာတိအကြောင်းတရားကြောင့်မရဏအကျိုးတရားဖြစ်တဲ့ဒါနဲ့ပဲနောက်ဆုံးပြန်ပြီးတော့တွေ့လိုက်တဲ့ခါကျတော့အဲ့ဒီမရဏရဲ့တရားကမစုသွားတွေ့အဝိဇ္ဇာဘာဘောဘာသွားတွေ့လဲမရဏကိုအကြောင်းပြတာဘယ်လိုလဲဇာတိဇရာပေါ့နော်ဇာတိအချင်းဘာဖြစ်လဲမရဏကမတိကျတဲ့ဇရာပြာတိကလာပြီးသားနောက်သိရှိသွားမှာဆိုလို့เนาะအဲ့လိုဇာတိအကြောင်းတရားကြောင့်ဘယ်အကျိုးတရားရအကြောင်းအကျိုးကပဋိစ္စာအကျိုးကသမုပ္ပါဒအကြောင်းနဲ့ကျိုးနှစ်ခုဆက်တော့ဩအလောင်းတော်ဉာဏ်နဲ့မပဋိစ္စသမုပ္ပါဒပေါ်တာဗျာတော့
ปริสัทโมบัสรพยาผิดแต่เตยบาเตยแหละเตยเบพยามามะลุมะลุเตยเตยที่ติชาเตยราปริสัทโมบัสเตยล่ะปริสัทโมบัสเตยมะติเวเนเบปกโกมาต้อดะบะตะระกะมะผิดบ่าวยาชิ่วชิ่นล่ะดิโลโซยปริสัทโมบัสติลุบ่มาอะเยจีดาล่ะมะจีดาล่ะอะจีตรงเตยเวดาพุ่นจิโลโดยยอกิโลโดเตยมุกโกเสียรอพยาจิโลเสียตุเสียเนเสียมุเสียชุเนตึ่ดะ ပရိစ္ဆေသမုပ္ပါဒ်ဆိုတာဖျားပွင့်သူတို့ပဲဘာလို့ဆရာတို့ရပရိစ္ဆေသမုပ္ပါဒ်လူတဲ့တရားဓဘုံမှာမပါဘူးဆရာကြီးဟောတာဘုန်းကြီးတို့ခုမတတ်တင်ထားနေရဲ့ရိတ်တာကြီးကအပုံပေါင်း1500ကျော်1600ရှိမတတ်နေတာလေပရိစ္ဆေသမုပ္ပါဒ်လူတဲ့တရားဟုတ်ဓဘုံမှာမရှိဘူးเนาะအလုံးပဲတရားတွေပဲလေအဲ့ဒီပရိစ္ဆေသမုပ္ပါဒ်ဘယ်လိုလို့ရမှာလဲအလောင်းတော်တည်ပြီးပထမဆုံးစမြင်တာတခြားမြင်တာလား
ဝေဒနာနဲ့တဏှာကြမှာဖရာညံတော်ထဲမှာဖရာမဖြစ်သူညံတော်ထဲမှာသွားပေါ်တာတို့ပြင်မရဏကိုလွတ်သွားအောင်ထွက်ရမယ့်နေရာဒီဘယ်နေရာလဲဝေဒနာနဲ့တဏှာညံထဲမှာလာပေါ်တာအဲ့ဖရာကိုတော်မြတ်ကြီးဒီညံကိုပေါ်ဖို့ဘယ်တော့အားထုတ်တာလဲလေးပြင်ကဘာကလေးအလောင်းတော်ဘုရားမှာအားထုတ်ခါတာဒီနေ့ဘုန်းကြီးတရားတော်ကြီးတဏှာကြီးတော့မပြေသေးဘူးမူလားပြောဘူးဆိုတော့၆ပေါက်မြင်သွားပြီလေဘုရားထွက်တာလဲဝိရဏနဲ့တဏှာကြကထွက်တာအဲ့တော့ဝိရဏနဲ့တဏှာကြကမထွက်နိုင်တဲ့ဝိရဏပစ္စယတဏှာပစ္စယဥပါဒနာပစ္စယဘဝပစ္စယဓာတိပစ္စယအဲ့ဒါဘုန်းကြီးတသလုံးတသံညာလုံးကဒီတိုင်းပဲလဲခဲ့တာမဟုတ်ဘူးလားဗျာထွက်ပေါက်ကမရှိဘူးလေအခုဘုရားကိုယ်တော်မြတ်ကြီးအလောင်းတော်ဘုရားမှာထွက်ပေါက်ကပြီးအဲ့ထွက်ပေါက်အတိုင်းထွက်လိုက်ဝိရဏနဲ့တဏှာကြမှာတခြားဝိရဏနဲ့မဲ့ကင်ဝင်လာအခုယောဂီတို့မနေ့ကဘုန်းကြီးတို့ဈဉ္ညာကမထမ်းမသိဘူးလားရတဲ့ရတဲ့ရတဲ့မိခင်ဝင်နေတာနော်ဘယ်နှမ်းနဲ့ညာနှမ်းနဲ့ကြွားတဲ့နှမ်းနဲ့ချတဲ့ဘာဝင်နေတာမိခင်ဝင်နေတာကဝေဒနာနဲ့တဏှာကြမှာဒီမိခင်နဲ့အဲ့ဒါဖြတ်နေတာအပြောနဲ့ဖြတ်တာလားအလုံးနဲ့ဖြတ်တာမဖြတ်ရင်မပြတ်ဘူးဖြတ်ရင်ပြတ်သွားပြီဆိုလို့ရှိရင်ဝေဒနာနေရောတာတဏှာနေရောဆိုကြွားဇရမရဏနေရောဖြစ်ပြီပေါ့ဇရမရဏမရှိတာတခြားလားနိဗ္ဗာန်အမတန်မတရားဖြစ်တဲ့နိဗ္ဗာန်ဘောနော်အမတန်ဆိုတာမတ္တဆိုတာသိတာအမတ္တဆိုတာမသိတာတခြားလားနိဗ္ဗာန်တို့ပြီနိဗ္ဗာန်ဆိုတဲ့ဒီသွားရမယ်လမ်းဟာဘုရားကိုယ်တော်မြတ်ကြီးအလောင်းတော်ဘုရားလည်းရှာတာဘယ်လောက်ကြာလဲ40ရက်ကဘာနဲ့ဘုန်းတော်တရားတော်တွေသူရှာဖွေးတဲ့လမ်းကိုဖြူးနေတာကြီးပါလျှောက်တာတော့မှကြီးများနေမထက်ဘူးလားနော်အမလီအလောင်းတော်ဒီလမ်းကိုရောက်ဖို့အတွက်ကိုကတ်ဘောမြတ်စွာဘုရားပရိညာဆံပြီးပျောက်သွားတဲ့နံသူပြန်ဖော်တာမဟုတ်လားဗျာဒီလိုရေဘုလိုတကာတော့ပရိစ္ဆာသမဘသင်္နန်းသင်္နာသည်အချောက်တိတာလားလမ်းတိတာလားလမ်းတိတာပါဗျာရှင်းရှင်းလားအဲ့ဒီတော့မှဒီဝေဒနာနဲ့တဏှာကြမှာမဲ့ကင်ဝင်လိုက်တော့မှဘုန်းကြီးလူချင်းနဲ့ဣဒံမေပုံညာနိဗ္ဗာန်ကပစ္စယဟောတုဆိုတဲ့ဆုတောင်းပြမှာပါရှင်းရှင်းလားဒီလိုဆိုရင်ပရိစ္ဆာသမဘဒီလိုကြီးနဲ့စခဲ့တာပါစဝိုင်းကဒါအကြောင်းကိုခွန်ကြီးရောက်လို့ကျေးဇူးပြုတာပေါ့နော်အဲ့တော့ခုနပြောတယ်တရားကလည်းတခုမှစတာဟုတ်ပြန်နော်ဒီတော့ကောင်းပြီပရိသတ်သမုပ္ပါအဝိုင်းကြီးတန်ကြလို့မပြောဘူးလားအခုခွန်ကြီးပြောတာတချမ်းပဲဖြစ်သွားပြီတချမ်းပဲရှိသေးတယ်နော်ဝိဇ္ဇာကနေသွားလိုက်တာဘယ်ရောက်သွားလဲဒီမှာတချမ်းပဲဖြစ်နေသေးတယ်ဘယ်ကြောင့်တချမ်းပဲဖြစ်နေတာလဲဒီနေ့ဟောဖို့အချိန်မရတော့ဘူးနောက်ဒီမှာဆက်ဟောမယ်ဟုတ်လားဇလန်းတွက်လို့ပေါ့ဗျာဟုတ်တယ်မလားကိုကဇလန်းတွက်လေတရားခေစားတာဘုန်းကြီးတို့လေဇလန်းတွက်ပဲလို့ออกมาခင်မင်မီပဲဟောတော့မှာပေါ့ဟုတ်ပြီနော်အာယုံမပြတ်နဲ့နော်ဇလန်းတွက်ကြည့်ရဆိုပရိသတ်ဘုရားဇလန်းတွက်ကိုကြည့်မယ်ဆိုရင်
Now, so the other one in Nigong Chodam Babo. No. She was Shimila. And a Brazil of Nigong Chodam to Penan, Winari, so the Chamber Man, neighbor Yamana. Eh, neighbor Mochenya, that and Minimazi, Lusana, you know, I don't know if you be surrounded by Vinaja or no. That Logata Lunab Yamari. Niapriyayi diasidwi. Yudhi liza atyaha bhuzi. Yudhi liza atyaha bhuzi. Nibbana samya naimasi. Lova dota moa tewi. Imitomba chimavale. Neighbor Yau Chong to Ragongi Arui. Habadi Demia Tomba Naimazi. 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 Along with Nokia, the Gavia, Madri, John, the Gajo, my son, the Gajo, my Yiga, Yima, Miga, Yima, Siga, Yima, Yinaga, Yima. We are with us, I read a book of a jam. It might be that in a sister than the Ponya, that me could only say nothing. Barmi, Simian, the Wa. Yakuja with a mural, mural that time you be that about the Wadabonuma. Be very weak, why we could say that they are jam, my chance to obtain. Many a punya neighbor was lame, young one, young up, you name Yava, say, who's open and I do you eat. Well, you know more that do than Yammy and Korajavi.